ျွန်တော်တို့ဟာ6မြို့မှာအခြေတည်ပြီးတော့ဒီရုပ်ရှင်ကိုရိုက်ခဲ့ကြပါတယ်အခုကျွန်တော်ရဲ့ဇာဝန်ကန်းနေတော့ပြီးသွားပါပြီတချို့တရုတ်ဆောင်နေဇာဝန်ကန်းနေလည်းပြီးသလောက်ရှိနေပါပြီဒါပေမဲ့သူတို့25ရာခိုင်နှုန်းလောက်တော့ထပ်ပြီးတော့ရိုက်ဖို့ကြမ်းရှိနေပါသေးတယ်ဒါတို့ဒီအဖွဲ့ဒီ director ဦးဆောင်တဲ့အဖွဲ့အားနေပြီးတော့ဆက်ပြီးတော့ရိုက်ကူသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီအနုပညာသမားတယောက်အနေနဲ့မြန်မာတိုင်းနိုင်ငံလုံးကိုလှည့်ပတ်သွားလာပြီးတော့ရုပ်ရှင်ရိုက်တယ်ဂီတဖျော်ဖြေပွဲတွေလုပ်ပါတယ်အဲကျွန်တော်အတွက်ကတော့ဒီဘေးဒေတာပဲရောက်ရောက်ဒါဟိုကျွန်တော်ရဲ့အိမ်လိုပဲခံစားရအောင်ပရိသတ်တွေအများတန်းနွေ့နွေ့ထွေးထွေးကြိုးဆိုတာလည်းဖြစ်ပါတယ်အမန္တလေးလည်းဒိုနီ၎င်းပဲအဲကျွန်တော်ဘယ်တော့မဆိုမန္တလေးကိုပြန်လာရတာကဟိုအိမ်ပြန်လာရတဲ့လိုမျိုးကိုဒီမန္တလေးရပရိသတ်တွေကကျွန်တော်အများတန်းရင်းရင်းနှီးနှီးနွေ့နွေ့ထွေးထွေးကျိုးဆိုတာဖြစ်ပါတယ်ဒီကတော့ကျွန်တော်ဒါရိုက်တာဦးမီးပွားနဲ့ကျွန်တော်နဲ့နှစ်ယောက်ဟိုတိုင်ပင်ပြီးတော့စဉ်းစားမိတာဖြစ်ပါတယ်အဲပထောက်ကားရဲ့ဂီတာကတော့အခုနောက်ဆုံး stage ကိုဟိုမှာကျွန်တော်တို့ဟိုကျွန်တော်တို့ဟိုပြုစုပြောထောင်နေပါတယ်အခုဒီဇင်ဘာလအထဲမှာ sensor တင်နိုင်အောင်ကျွန်တော်စူးစမ်းနေပါတယ်ဒီနှစ်တကြံအမိတင်ဖို့လည်းစူးစမ်းပါမယ်ပထောက်ကားရဲ့ဂီတာကဒါဟိုတကြံလည်းပါတယ်ပြီးတော့ဒီဟိုဂီတာလည်းပါတယ်ပြီးတော့အချစ်ဇလံတစ်ပုဒ်ပဲဖြစ်ပါတယ်အမှတ်တရတော့ဒါကျွန်တော်တချင်းပါပဲအဲဒီကျွန်တော်ရဲ့တချင်းနေထဲမှာဒီ one name တန်တချင်းကဒါဟိုရက်ဆွဲတွေ date တွေနဲ့ကျွန်တော်ထည့်ပြီးတော့ရေးထားတာဖြစ်တယ်အချိန်ဒီကာလတွေကြာညောင်းလာတဲ့အချိန်မှာကြတော့တကယ်အဲ့ဒီတော့အဖြစ်ပြက်တွေကတော့ဒါအချင်းကာလာနဲ့အတူဟိုမှုံသွားတာပေါ့ဒါပေမဲ့တချင်းကတော့အခုချိန်ထိကျွန်တော်မှာကောကျွန်တော်ပြိသက်တွေရောရင်ထဲမှာရောကြံခဲ့တာဖြစ်တဲ့အတွက်ဒါအမှတ်တရတော့ဒီတချင်းပါပဲခင်ဗျာတော်တော်များများအခုနောက်ပိုင်းမှာဒီ Facebook တို့ဘာလို့ဒီ social media နေပြီးတော့ပြိသက်နဲ့ကျွန်တော်တို့ဓာတ်ရိုက်ထိတွေ့ခွင့်ရှိလာတယ်ဟိုအရင်တော့ဆိုရင်တော့ကျွန်တော်တို့ကဒါဒီ journal magazine ကတဆင့်ပဲဆိုတော့ပြိသက်ရဲ့ဟိုဟာသူတို့မိတ်ဆက်စာတွေကနေပဲကျွန်တော်ကသူတို့ရဲ့စကားသံကိုကြားရတာအခုကျတော့ဒါရိုက်ထိတွေ့ခွင့်ရှိတာကြောင့်ကျွန်တော်ကိစ္စရတော်တော်များများမှာကျွန်တော်ပြည်သက်နဲ့ကျွန်တော်ကဟိုရင်းရင်းနှီးနှီးပဲတိုင်ပင်လေးရှိတယ်အဲကျွန်တော်ဒါလုပ်ချင်တယ်ခင်ဗျားတို့သဘောတူလားအဲသဘောမတူရင်လည်းဒါမဲ့ဒါကျွန်တော်အရင် feel လာနေတဲ့အတွက်ကျွန်တော်လုပ်ချင်တယ်ဒါကိုလုပ်ခွင့်ပြုပါအဲတချို့ဟာဆိုရင်လည်းအာကိုစန်းဆိုင်ဒါတော့ဒီအချိန်မှာမသိတော့ဘူးဆိုတော့အကြံဉာဏ်တွေလည်းပြည်သက်စီကရတာတွေအများကြီးရှိတယ်ဒါကြောင့်ကျွန်တော်ကိစ္စရက်တော်တော်များများကိုဒီ Facebook ပေါ်မှာ Instagram မှာကျွန်တော်ပြည်သက်နဲ့ပြန်လှန်တိုင်ပင်ဖြစ်တာဖြစ်ပါတယ်ကျွန်တော်ကလည်းလှုပ်ချင်ပါတယ်ကျွန်တော်အခုကျွန်တော်အသက်64နှစ်လောက်အထိကျွန်တော်လှုပ်ချင်တာပါကျွန်တော်လည်းစုနိုင်အောင်မယ်ပြည်သက်လည်းအားပေးမယ်ဆိုရင်ဒါပေမဲ့ဒီနေ့ဒီအချိန်မှာလှုပ်တဲ့နဲ့မလှုပ်တဲ့ဘူးဆိုတော့ကျွန်တော်ဟိုအများရဲ့ဟောပေါ့နော်ဒီကျွန်တော်အုံနောက်တစ်ခုတည်းနဲ့စဉ်းစားတာထက်စာရင်ကျွန်တော်တငယ်ချင်းတွေဝိုင်းစဉ်းစားမယ်ကျွန်တော်ပြည်သက်တွေအားလုံးရဲ့စန္ဒာရောဘယ်လိုရှိမလဲဒါတွေသိရတော့ကျွန်တော်တို့ဆုံးဖြတ်လို့အကောင့်ထဲပို့လို့ပို့ပြီးတော့ဟောအဆင်ပြေတာပေါ့ခင်ဗျာအဲကျွန်တော် TV ကြိုက်တယ် TV အသစ် model အသစ်တွေထွက်ရင်ကျွန်တော်ကျွန်တော်ရုပ်ရှင်အရန်ကြည့်တယ်ကျွန်တော်အဲလို TV အသစ်ဝယ်ရတာကျွန်တော်ကြိုက်တယ်ဖုန်းကတော့ကျွန်တော် Samsung Investor ဖြစ်တယ်ကျွန်တော်ဖုန်း Samsung ဖုန်းသုံးပါတယ်ပြီးတော့ကွန်ပျူတာသုံးတယ်ဒါပါပဲကျန်တာတွေကတော့အဝတ်လျှော်စက်တွေပါတွေကတော့အဲ့ဒါကျွန်တော်ညီမတွေပဲသုံးတယ်ကျွန်တော်ဖုန်းနဲ့လည်းကြည့်ပါတယ် TV နဲ့လည်းကြည့်ပါတယ်အိမ်မှာနေရင်တော့ TV ဆိုတော့ screen ကြီးကြီးနဲ့ကြည့်ရတာပေါ့ခင်ဗျာရှူတင်းမှာအခုရက်ပိုင်းဆိုရင်ရှူတင်းမှာကျွန်တော်ပြန်လို့မရဘူးမြန်မာအသင်းဘောလုံးစီဂိမ်းကန်နေတယ်ဆိုကျွန်တော်ရှူတင်းမှာပဲတယ်လီဖုန်းနဲ့လည်းကြည့်တယ်ဆိုတော့ကျွန်တော်တယ်လီဖုန်းနဲ့လည်းကြည့်တယ် TV နဲ့လည်းကြည့်တယ်ရုပ်ရှင်ယုံမှာလည်းသွားကြည့်တယ်